ရှေ့သိမ်းချွေလေးဆက်တွေရောင်းချတဲ့ကုမ္ပဏီကပေးထားတဲ့တက်တမ်းမကုန်ခင်မှာပဲဆက်တွေအပြတ်များနေတာကြောင့်တောင်သူတွေကဆက်တွေကိုပြန်လည်အနှံကျင်နေကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါရှင် အဲ့ဒီရေသိမ်းချွေလေးဆက်တွေကို UMG မြန်မာကုမ္ပဏီကဒေါ်လာ3000ကိုရောင်း900လေးတောင်းတစ်ထောင်တွင်နဲ့လေပိုင်ရှိတဲ့တောင်သူတွေကိုအရေးကြဆက်စနစ်နဲ့ရောင်းချပေးထားခဲ့တာပါရောင်းချချိန်တုန်းကနာရီတထောင်သို့မဟုတ်တစ်နှစ်အာမခံနဲ့ရောင်းချခဲ့ပေမဲ့ဝယ်ယူပြီးလာပိုင်တော့မှပဲပျက်စီးလာပြီးအပိုဆက်ပစ္စည်းကလည်းဈေးကြီးတာကြောင့်တောင်သူတွေကကုမ္ပဏီကိုဆက်ပြန်အနှံကျင်နေတာပါ ဒါတရုတ်ကြီးမှန်းသိသွားတယ်တရုတ်ဆက်ဆိုရင်လည်းကျွန်တော်ဝယ်ရမှာပဲအလိန်ချမ်းနေရတယ်ပေါ့ကွာပြောမယ်ဆိုရင်တော့သူတို့ဝယ်ယူစဉ်ကဂျပန်ဆက်ဆိုပြီးဝယ်ခဲ့ကြပေမဲ့အခုကတရုတ်ဆက်တွေဖြစ်နေပါတယ်နောက်ပြီးချက်စီနံပါတ်နဲ့ဘောင်နံပါတ်တွေကိုကုမ္ပဏီကဖြတ်ထားတာကြောင့်အာမခံထားလို့လည်းမရကြဘူးလို့ဆိုပါတယ်အာမခံအလုံးစုံပေါ့ကျွန်တော်တို့တပောက်ပေးရနေတဲ့အားလုံးမျ
စပြီးမှသွင်းတော့ပတ်ဆိုင်တဲ့တော့မှာပဲကျွန်တော်တို့ကမရတော့ဘူးပေါ့တောင်သူတွေကိုအကဝယ်ပေးနိုင်တဲ့အဖွဲ့အစည်းမရှိတာကြောင့်တောင်သူတွေအခုလိုလင်းရောင်းခံရရတယ်လို့တောင်သူတယောက်ကဆိုပါတယ်ဟုတ်6လမတိုင်ခင်မှာပဲဆက်ကတော်တော်ကိုပျက်စီးနေနောက်တစ်ခုကကျွန်တော်တို့ကျွန်တော်ဆက်မှာဆိုလို့ရင်အောက်ချင်းနေရာဒီချက်လာတော့မှာပဲပြတ်ပြတ်ထွက်ကုန်လာလေရှိတယ်ပြီးလို့ရှင်လေကြောင်းချင်းလေကြော
ဒီရှင်းပေးခဲ့တဲ့ကိစ္စမျိုးတွေလည်းမရှိတဲ့အတွက်ကျွန်တော်တို့တောင်းလဲသမားတွေကိုကောက်ွယ်ပေးဖို့အဖွဲ့အစည်းတွေလိုအပ်နေတယ်ပြီးလို့ရှိရင်အစိုးရအနေနဲ့လည်းဒီလေယာတုံးဆက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဥပဒေတရားတိတိကျကျပြဋ္ဌာန်းပေးဖို့လိုတယ်လို့ကျွန်တော်တို့ကအစိုးရကိုတိုက်တွန်းနေတာဒီကိစ္စအတွက်တာရီခရိုင်ဘက်ကတောင်းသူတချို့ကဩဂုလ၈ရက်နေ့ကနိုင်ငံတော်အတိုင်ပ
ဝယ်တဲ့သူလည်းမေးတယ်ပေါ့ဒီစစ်ဆေးတဲ့လူကနှစ်ဦးနှစ်ဖက်နဲ့အချက်လက်တွေအကုန်လုံးကိုစုံစမ်းလေးလျံပြီးတော့မှဘယ်လိုဘယ်လိုတွေးရှိရပါတယ်ဝယ်ယူသူဘက်ကလည်းဘယ်လိုဘာရည်ရည်ရှိမလဲကုမ္ပဏီဘက်ကလည်းဘယ်လိုအားနည်းချက်တွေရှိမလဲဆိုတော့သူတုံ့ပြန်ပြီးသင်ပြပါလိမ့်မယ်အခုလိုမျိုးဖြစ်နေတာကရွှေဘူဘက်မှာဆက်ဆဲစီ ARD တိုင်းဘက်မှာဆက်ဆဲစီကနဲ့ဘကိုးတိုင်းအနောက်ချမ်းဘက်မှာဆက်ဆက်တဲ့စီကျော်လောက်ဖြစ်နေတာလို့စက်ပိုင်ရှင်လေသမားတွေကပြောပါတယ်ဒီဆက်တွေကဒီဇယ်အင်ဂျင်ဖြစ်ပြီးမြင်းကောင်ရေ80နဲ့85 horsepower တွေဖြစ်ပါတယ်။သူတို့ဝယ်ယူစဉ်ကဂျာမနီနိုင်ငံတို့လိုပြောပြီးတရုတ်နိုင်ငံတို့ဆက်တွေဖြစ်နေတာကြောင့်တာရီခရိုင်ကလေသမားတချို့ကလည်းစာရွက်စာရမ်းနဲ့တစ်စိတ်အတူလုပ်မှု420 468ပုံမှန်တွေနဲ့ကုမ္ပဏီကိုတရားစွဲထားပေမဲ့ဘာမှမထူကြသေးဘူးလို့ပြောကြပါတယ်။အခုလိုဖြစ်နေတဲ့ကိစ္စအတွက် UMG ကုမ္ပဏီကမန်နေဂျာကို DBB ကဖုန်းနဲ့ဆက်သွယ်ခဲ့ရာမန်နေဂျာကပြန်လည်ဆက်သွယ်ပါမယ်ဆိုပေမဲ့ဆက်သွယ်လို့မရတော့ပါဘူး။ကျွန်တော်မင်းညိုပါခင်ဗျာ။